မင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြီးတော့ပြည်သူမျာ च च းအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်နိုင်ချိုချောပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့လှုပ်ဝဆန်ခြင်းအတန်ထွတ်ဇာတ်လမ်းကောင်းလေးများပင်ဆက်ပေးနိုင်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့အတွက်ပြည်သူများကိုမေတ္တာရပ်ခံပါရစေခင်ဗျာပြည်သူများတို့ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ နေဝင်မိငိမ့်မျိုးဆိုရယ်သိစုဖို့កောင်អន្ត្រដ្ឋស្ថានទូលីពេលဖြစ်ប៉ាគ្នាហ្នឹងអន្ត្រដ្ឋស្ថានលីកោណាស់សិនខ្លះជីកបងเนาะកែរីဆိုရယ်អមូតាតាយកហាទូតខាមកមិនយកពូរិអលន ਵੇਂ វីឡានနေនីអាកាណេမျိုးលីតမျိုးគូយកឈីលੋနေប៉ារិទូធីမျိုးលីគូយកលាឡាក៏ប្លောက်សុងនី windy ဆိုတဲ့ main ကိုရှာဖွေဖို့အတွက်ပဲဖြစ်ပါတယ်။သူယောက်လာတဲ့မြို့ကလေးဟာအနေငယ်တော့ထူးဆန်းနေပါတယ်။ဒီမြို့လေးဟာတခြားမြို့ရွာတွေနဲ့အတော်လေးအလှမ်းဝေးပြီးတတိတခြားတည်ရှိတဲ့မြို့လေးတစ်မြို့ဖြစ်ပါတယ်။ Gary တယောက်မြို့ထဲဝင်လာတဲ့အချိန်တည်းကလမ်းပေါ်မှာလူသူအရေးလေးပါကင်းမဲ့လို့နေပါတယ်။အိမ်တွေအားလုံးဟာလည်းတခန်းအားလုံးပိတ်ထားတာကို Gary သတိပြုမိလိုက်ပါတယ်။အချိန်ကလည်းညနေစောင်းပြီးတော့ နေဝင်ခันนี่ဖြစ်လို့နေပြီပဲဖြစ်ပါတယ်။လမ်းလျှောက်လာရင်းနဲ့ဂယ်ရီတယောက်အတွေးတွေပွားနေပါလေ။သူဟာလုံခဲ့တဲ့နှစ်အနည်းငယ်တုန်းကထောင်ထဲမှာနေခဲ့ရတဲ့တယောက်ဖြစ်ပါတယ်။သူ့ကိုထောင်ကျစီခဲ့တဲ့အကြီးအကဲတရက်ခံတွေကတော့သူ့ရဲ့ရည်စားဟောင်းဝင်တီနဲ့ငယ်ချင်းဖြစ်သူအန်ထော်နီလို့ပါပဲ။ဂယ်ရီဟာလူမိုက်တယောက်ဖြစ်ပြီးတော့တရက်မှာသူ့လူလူမိုက်တဦးဖြစ်တဲ့အန်ထော်နီကိုရန်ပွဲတစ်ခုကနေဝင်ရောက်ကုညာကစပါပြီးတော့သူတို့နှစ်ဦးဟာရင်းနှီးကျွမ်းဝင်ခဲ့ကြပါတယ်။ နောက်ပိုင်းတော့ဂယ်ရီတို့ဇုံတွဲနဲ့အန်ထိုနီဟာတော်တော်ပဲရင်းနှီးသွားကြပါတယ်။တကယ်တော့အန်ထိုနီကသူ့ရဲ့ရံဘတ်အူနဲ့စင်းင်းရှင်းစရာရှိလို့ဆိုပြီးတော့ဂယ်ရီတို့ဇုံတွဲကိုအတူလိုက်ခဲ့ပြီးပုံကူညီတောင်းပါတယ်။ဒါကြောင့်လဲဂယ်ရီနဲ့ဝင်ဒီကအန်ထိုနီကိုအ포လိုက်ပြီးကြပါတယ်။အန်ထိုနီဟာသူ့ရဲ့ရံဘတ်ကိုစင်းင်းရှင်းမယ်ဆိုပေမဲ့တကယ်တမ်းတော့သူရရစရာရှိတဲ့အကျွေးကိုသွားယူပြီးတော့လက်လွန်ကျဉ်လွန်ဖြစ်ပြီးသူ့ရံဘတ်ဖြစ်သူကို ပြဖြတ်ခင်လိုက်မိပါတယ်ဒီနောက်တော့သူတို့နှစ်ဦးဟာပြေးထွက်လာပြီးတော့အတင်းဆောင့်နေတဲ့ဂျယ်ရီကားရဲကိုဝင်ပြီးမောင်းပြေးကြပါတယ်ဂျယ်ရီကတော့တာမန်ကိစ္စလောက်တာထင်ပြီးគुញီခဲ့ပေမဲ့လူတတ်မှုဖြစ်ပြီးတော့ဝေးတွေလဲပါလာမှာပဲအမှုကကြီးမှန်တိလိုက်ပါတယ်ဂျယ်ရီတို့လည်းကားမောင်းပြေးပြီးတော့ဆိတ်ယုံအဟောင်းတစ်ခုနာမှာရှက်ပြီးဝေးစုခွေပြေးမယ်လို့အန်တိုနီကဆိုပါတယ်တာဘီမဲ့လည်းမထင်မှတ်ပဲ ਨੇ ဂျယ်ရီအွတ်ပြေးတဲ့ဝေးစုက အန်သိုနီတနတ်ထေကကြီးစံတတော့ဖြစ်နေပါဗျ။ကယ်ရီကိုတနတ်နဲ့ပြစ်လိုက်တဲ့အတွက်လဲကျနေတဲ့ကယ်ရီဟာသူ့ရဲ့ချစ်သူဝင်ဒီနဲ့အန်သိုနီတို့နှစ်ယောက်သားတယောက်ကတယောက်ဖတ်ပြီးသူ့ကိုပြုံးကြည့်နေတာကိုနောက်ဆုံးမြင်လိုက်ရပါတယ်။ကယ်ရီဟာရှင်ဘက်ကိုတနတ်ထိပ်ခဲ့ပေမဲ့လည်းနှလုံးနဲ့လွဲသွားခဲ့တဲ့အတွက်အသက်ရှင်နေပါတယ်။ကြံအာဘာဖြစ်နေပေမဲ့လည်းမလိမ်တဲ့ပန်အတုံးချခံရတာမို့ကယ်ရီဟာနှင့်အင်းငယ်အကြာမှာပဲထောင်ကနေပြန်လွတ်ခဲ့ပါတယ်။ အန်တိုနီနဲ့ဝินဒီတို့ကတော့ရဲရီလက်ကနေအဝေးကြီးကိုရှောင်ပုန်းနေကြပါတယ်။ကယ်ရီမတိပေးနဲ့ထောင်ကျပြီတဲ့နောက်မှာထောင်ကလွတ်လာတာပြီးတော့ဝินဒီဟာအတော်ဝေးဝေးနေရာထိခြေရာဖြောက်ခဲ့ပါတယ်။အန်တိုနီရဲ့နေရာကိုပြီးခဲ့တဲ့လူကစုံစမ်းသိရှိရတဲ့အတွက်ကယ်ရီကယောက်သွားခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့လည်းကယ်ရီရောက်တဲ့အချိန်မှာအန်တိုနီဟာသူ့ရဲ့ရန်ကျူးရန်စားရှိသူတွေရဲ့လက်ချက်နဲ့သူ့ရဲ့အိမ်မှာပဲတည်ဆုံးနေခဲ့ပါပြီ။ဒါကြောင့်အခုကတော့ကယ်ရီဟာ วินดิကိုရှာဖွေဖို့အတွက် ਨੇ ဒီမြို့လေးကိုရှောက်လာခြင်းဖြစ်ပါတယ်ရုပ်တရက်မှာแกရီရဲ့ပခုံးကိုအနောက်ကနေတဆုံတယောက်ကလှမ်းပုတ်လိုက်တဲ့အထွတ်แกရီလည်းအထိတ်တလန့်နဲ့လှည့်ကြည့်လိုက်တော့တွေးလိုက်ရတာကသူမသိတဲ့လူစိမ်းတယောက်ဖြစ်နေပါတယ်ထိုလူစိမ်းဟာဒီမြို့လေးရဲ့မြို့ကန်တယောက်ဖြစ်ဟန်လဲတူပါတယ်ခင်ဗျာဒီမြို့ကမဟုတ်ဘူး ਨੇ တူတယ်အခုနေဝင်တော့မယ်ခင်ဗျာအပြည့်မာမနေသင့်ဘူး သူလူစိမ်းကဂျယ်ရီကိုတလူပြောပြီးတော့လှည့်ထွက်သွားပါတယ်ဂျယ်ရီလဲဝင်းဒီရဲ့လက်စာစာရွက်လေးကိုကိုရင်းကြီးရဲ့ထဲကနေထုတ်ကြည့်ပြီးတော့ဆက်ရှောက်သွားပါတယ်ဒီလိုသွားနေရင်လည်းစားတောက်ဆိုင်ကြီးဒီဆိုင်တွေ့ရတဲ့အတွက်ဂျယ်ရီလဲစိုင်ထဲကိုဝင်သွားပါတယ်စိုင်ထဲမှာတော့စပွဲကြီးအကုံလုံးဟာလူရှင်းနေပါတယ်အဆင်ပြေတဲ့စပွဲတစ်လုံးမှာဂျယ်ရီလဲဝင်ထိုင်ပြီးတော့မကြခင်မှာပဲစပွဲတို့ဝှဆုံတဲ့အဖိုးအတူကဂျယ်ရီအနီးကိုရှောက်လာပါတယ် ပြရတော့အဖိုးအိုကပြောလိုက်တာကကျွန်တော်တို့ဆိုင်ပိတ်ပြီဗျသူကဲ့သို့ပဲဖြစ်ပါတယ်ဂျားနီဘယ်ဂယ်ရီကဘာလုပ်လဲဗျအစိုးရရှိပါသေးတယ်ဒီလိုဗျဒီမြို့ကဆိုင်တွေအကုန်လုံးကငင်းမဝင်ငင်ပိတ်တယ်ဂျားနီဘယ်ဂယ်ရီလည်းဘာမှဆက်မပြောတော့ဘဲနဲ့ဆိုင်လေးကနေထွက်လာခဲ့ပါတယ်အင်္ဂလိပ်စာကိုရှာရင်းနဲ့တွေ့တဲ့အခါမှာတော့ဂယ်ရီဟာတကားကိုခောက်လိုက်ပါတယ် အိမ်ကလေးဟာနှိမ့်လို့ပဲကောင်းပြီးတော့နေချင်းစပွဲအဖြူရောင်အိမ်လေးဖြစ်ပါတယ်။တံခါးခေါက်လိုက်တဲ့အခါမှာတော့အထဲကနေပြီးတော့ဘသူလဲဆိုပြီး main ကလေးအတန်းထဲမေးလာခဲ့ပါတယ်။ငါပါဝင်ဒီရဲ့ဟိုဂယ်ရီပါ။နေငါ့ကိုအထဲဝင်ခွင့်မပေးတော့ဘူးလား။ Oh sorry. Gary လာလေ။ Gary ကအိမ်ခန်းကခုံမှာထိုင်လိုက်ပြီးတော့အိမ်အတွေ့မန်ကိုတေးတေးချာချာစိစိဆဆကြိတ်နေပါတယ်။ အင်္ဂလိဟာအတွင်းဘက်ရောအပြင်ဘက်ရောတော်တော်နှက်တတ်ဖို့ကောင်းတဲ့အင်္ဂလိပဲဖြစ်ပါတယ်။ဒီနောက်တော့ကယ်ရီကဒါနဲ့နင်ပါလို့တလောက်လူတူမှီးတဲ့အရက်မှာတယောက်ထဲလာနေနေတာလေ။ဒါနဲ့ရှင်ကဗာလာလောက်တာလေ။အော်ငါကနှိမ့်စားပဲလေ။နှိမ့်စီလာတော့ဘာဆန်းလို့လဲ။ပြီးကြတဲ့လာကအန်ထော်နီတယောက်တော့ဆုံးသွားပြီ။ ဒီကောင်ရှားရတာတည်းနင့်အောင်ရှားရတာပုတ်ခတ်တာပဲဝင်ဒီရဲဒီမက်ဂယ်ရီကျမရှင်းပြတော့နားထောင်ပါဦးဘာမှရှင်းပြစရာမလိုဘူးဝင်ဒီငါကပြီးခဲ့တဲ့ကိစ္စတွေကိုခေါင်းထဲမှာထုတ်လိုက်ပြီအေးဒါပေမဲ့ငါလောက်ရမဲ့အလုပ်တခုဂျန်နေလို့နင့်စီကိုမရောက်ရောက်အောင်ထားခဲ့တာပဲငါတည်တည်ခက်ခက်ခေငယ်နင့်အောင်လာရှားတာဘာအတွက်ကြောင့်လို့ထင်လဲဂယ်ရီရဲ့မျက်နှာဟာရုတ်တရက်တော့ကြောက်မဲ့ဖွယ်ပြောင်းလဲသွားခဲ့ပြီးတော့ သူရဲ့ကုတ်အင်္ကျီအိတ်တွေကနေဓမြောင်ကိုဆွဲထုတ်ပြီးဝင်းတီးရဲ့ရင်ဘတ်ကိုအားကုန်ထိုးဆိုင်လိုက်ပါတယ်။ဝင်းတီးလည်းဒါးတန်းလန်းနဲ့လဲကျသွားပြီးတဲ့နောက်မှာဂျယ်ရီကအိမ်တကားဘကိုထွက်ပြီးတော့လှေကားလက်ရန်းကိုကန်ပြီးတော့တဟားဟားနဲ့ရယ်လို့နေပါတယ်။အချိန်ဟာနေဝင်ပြီးတော့အမှောင်ထုကြီးကကြားရောက်နေပြီဖြစ်ပါတယ်။ဂျယ်ရီဟာဒီမြို့လေးမှာဆက်ပြီးရှိမနေချင်တဲ့အတွက်ကြောင့်လမ်းမပေါ်ကိုပြန်ထွက်လာပါတယ်။လမ်းမပေါ်ရောက်တဲ့အခါမှာတော့ မီလင်းပြီးတော့လူတွေစားတော့နေတဲ့စိုင်တိုင်ကိုဂယ်ရီလဲတွေးလိုက်ပါတယ်။အဲ့ဒီစားတော့ဆိုင်ကညက်နေကစိုင်ပိတ်ပြီဆိုပြီးတော့သူ့ကိုနှင်ထုတ်လိုက်တဲ့စားတော့ဆိုင်ပဲဖြစ်ပါတယ်။အလိုခုနလူကြီးကငົ້າစိုင်ပိတ်ပြီပြောပြီးတော့အခုကြတော့ဘာလဲဟာစိတ်ထက်ကထို့တို့တွေးလိုက်ပြီးတော့ဂယ်ရီဟာပြိုက်ဆာနေတာနဲ့ပဲစိုင်ထဲကဝင်သွားပြီးသပွဲဝိုင်းတစ်ခုမှဝင်ထိုင်လိုက်ပါတယ်။ဒီအချိန်မှာပဲဆော့ဆော့ကသပွဲတော်ဝတ်စုံနဲ့အဖိုးအိုဟာသူ့အရှိကိုရောက်လာပါတယ်။ ဘာများတုံးဆောင်ပါမလဲ?ဂျာနဲ့ပဲကယ်ရီကညနေကကျွန်တော်လာတော့ကဆိုင်ပိတ်ပြီဆိုအခုကြတော့ဘလို့ဖြစ်တာလဲဗျာ။အဖိုးအိုကသူ့ရဲ့အမေကိုမပြေပဲနဲ့ဘာတုံးဆောင်မလဲဆိုရာကိုသာထပ်ပြီးတော့ေးပါရတယ်။ကဲဟုတ်ပြီလေ။ကျွန်တော်အသီးဖြော်ရည်တမျိုးမျိုးအရင်ပေးပါ။ဂျီလိုနဲ့ပဲအဖိုးအိုလေးခဲ့ထွက်သွားခဲ့ပါလေ။ မကြခင်မှာပဲနီရဲနေတဲ့ဖြိုရီကိုထိတ်ထားတယ်။ဖန်ခွက်တစ်ခွက်ကိုဗန်းပေါ်တင်ပြီးအဖိုးအိုကယူလာပါတယ်။ဒါကတော့ခယန်းကျင်သည့်ဖြိုရီပါ။တောက်ကြည့်ပါဦး။ကယ်ရီလဲဖြိုရီကိုတောက်ပြီးတဲ့နောက်တော့အင်းမစိုးတော့ကောင်းနေပြ။အော်ဒါနဲ့ကျွန်တော်ရဲ့ဒေတာအစားအစာစွပုပ်လေးတောက်ကြည့်မလားဗျ။အဖိုးအိုကဒီလိုမေးတော့ကယ်ရီလဲခေါင်းညှိပြလိုက်ပါတယ်။ဒါနဲ့ပဲခဏနေတော့ကယ်ရီရဲ့အရှိေကို ပပွနွဲ့တွေနဲ့အမဲရောင်ရီတွေပါတဲ့ဆွပြုတ်တပကံရောက်လာခဲ့ပါတယ်။ဂယ်ရီလက်ဆွပြုတ်ကိုတောက်ပြည်တဲ့အခါမှာတော့ငွေရှင်းမှုအွတ်အတွက်အဖိုးအိုကိုလှမ်းပြီးအချက်ပြလိုက်ပါတယ်။ခဏလေးနော်။အဖိုးအိုကဒါလို့ပြောပြီးတော့ဂယ်ရီထိုင်နေတဲ့စပွဲဝိုင်းပေးကနိုင်ရန်မှာတတ်ထားတဲ့လိုက်ကာကိုဆွဲဖွင့်ချလိုက်ပါတယ်။ဒီအခါမှာတော့နိုင်ရန်အပြည့်တတ်ထားတဲ့မှန်ကြီးတစ်ချက်လိုက်ကာအနောက်ကနီးပေါ်ထွက်လာခဲ့ပါတယ်။ န ayan တစ်ခုလုံးပြည့်အောင်တက်စင်ထားတဲ့မှန်ချက်ကြီးတစ်ခုပဲဖြစ်ပါတယ်။ဂယ်ရီဟာမှန်ထဲကိုကြီးလိုက်တော့အခန်းကြီးတစ်ခုလုံးမှာစပွဲဝိုင်းညီအမကြီးနဲ့သူတယောက်တည်းရှိတာကိုတွေ့လိုက်ရပါတယ်။တခြားစပွဲဝိုင်းညီမထိုင်နေတဲ့လူတွေအားလုံးရောစပွဲတို့အဖိုးအိုရောမှန်ထဲမှာမပေါ်တဲ့အတွက်ထိုသူတွေဟာမကောက်ဆိုးရည်လားဆိုပြီးတော့ဂယ်ရီဟာအထိတ်တလန့်ဖြစ်သွားပါတယ်။ဒီအချိန်မှာပဲအခြားစပွဲဝိုင်းကလူတွေဟာရုတ်တရက်သူတို့နေရာကနေထပြီတော့ ဆိုင်လိုက်ကြတွေကိုအများဆွဲပိတ်နေကြပြီတော့တကယ်မာကြီးကိုလည်းပိတ်ကြပါတယ်တကယ်မာကြီးပိတ်ခံဒီမှာပဲမိန်ကလေးတယောက်ဟာဆိုင်ထဲကိုဝင်လာပါတယ်သူမဝင်လာပြီးတဲ့နောက်မှာတော့ဆိုင်တကယ်မာကြီးကိုလည်းအပီးပိတ်လိုက်ကြပါတယ်ဝင်လာတဲ့မိန်ကလေးဟာကယ်ရီရဲ့ဂျီဇာဟောင်းကယ်ရီဓာတ်နဲ့ထူသက်ခဲ့တဲ့ဝင်းဒီပဲဖြစ်ပါတယ်ဝင်းဒီရဲ့ရင်ဘတ်မှာတော့ကယ်ရီထိုးသွင်းခဲ့တဲ့ဓာတ်ကတန်းလန်းရှိနေခဲ့ပြီးကယ်ရီရဲ့အရှိကိုသူမက တစ်ဖြည်းဖြည်းချင်းလျှောက်လာပါတယ်။ဒီလိုလျှောက်လာပြီးတော့ Gary တောက်ပြီးကြံတဲ့ဖြော်ရီကိုကောက်ယူပြီးတော့တောက်လိုက်ပါတယ်။ဒီနောက် Gary ကိုပြုံးပြလိုက်တဲ့ Wendy ရဲ့ပြက်မှာအဆွဲတွေဟာပြူးထွက်လာပြီးသူမတောက်ထားတဲ့ခရမ်းကျင်သည့်ဖြော်ရီတွေကတွေးရောင်တွေလိုလွှမ်းသွားခဲ့ပါတယ်။ Janne တို့တွေဟာတဟားဟားနဲ့ဝိုင်းရယ်ကြပြီးတော့သူတို့ရဲ့ပြက်ကလည်းအဆွဲတွေအသီးသီးထွက်လာပါတယ်။တကယ်တမ်းကတော့ဒီမျိုးလေးဟာ လံပံအဆက်အသွယ်ဝေးလံတိခေါံနဲ့မြို့ငယ်လေးတမျိုးဖြစ်ပြီးတော့သွေးစုပ်ဖုတ်သူရဲကြီးစိုးပျော်ဆန်းရာညတစ်ခုဖြစ်ပါတယ်။ကယ်ရီနဲ့အလန့်အချားနဲ့ထွက်ပြေးဖို့ကြိုးစားပေမဲ့အယံပဲနှောက်ကြသွားခဲ့ပြီးဖြစ်ပါတယ်။ဒီသွေးစုပ်ဖုတ်ကောင်တွေကကယ်ရီကိုဝိုင်းပြီးတော့ချုပ်လိုက်ပါတယ်။ပြီးတဲ့နောက်တော့မျက်နှာချက်ပေါ်ကနေသောက်ထိုးချပြီးတော့တွဲလောင်းကြီးထားလိုက်ပါတယ်။စပွဲရူအဖိုးအိုကကယ်ရီအနာကိုကတ်ပြီးတော့ငနေရော့နာမယ့်ကောင်းလေးကြီး ထိုးရဲ့လက်ချောင်းဟာရှည်ထွက်နေတဲ့လက်သေးတွေနဲ့ဂယ်ရီရဲ့လက်빈သွေးကြော mạch ကိုဖောက်လိုက်ပါတယ်။သွေးတွေပန်းထွက်လာတော့ဝိုင်းပလင်းပိတ်တဲ့အဆုတ်လေးကိုသွေးပန်းထွက်နေတဲ့နေရာကိုထိုးပြီးပိတ်လိုက်ပါတယ်။ဒီနောက်မှာကြံတဲ့သွေးဆုပ်ဖုတ်ကောင်ကြီးဟာဖန်ကွက်ကုစီနဲ့အဖိုးအနာကိုယောက်လာပြီးတော့အဖိုးအဆီကိုဖန်ကွက်တွေကမ်းပြီးပါတယ်။အဖိုးကလည်းဖန်ကွက်တွေကိုယူပြီးတော့ဂယ်ရီလက်빈မှာစုတ်ထားတဲ့အဆုတ်ကိုဖြုတ်ပြီးပန်းထွက်လာတဲ့သွေးတွေကို 판괴대칸테비변비바레디로네베트위솟포강니가판괴고토비른게리레빈가아소고퓨비트위리고칸비라이아소고변베이라이네트위솟포강도타이하토냐아푸로게리소레루다예트위리네파티브외고뻬뻬셴셴니찐빠리아시자바로데허개바크냐디니딘쎼비게데니윈삐니묘소레트위솟포강잰란두리가로 ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာပြည်တတ်များဒီဇလံလေးကိုနှိမ့်ချကြဖို့မျှော်လင့်ပါတယ်ခင်ဗျာအာပိနာဆင်ခဲ့တဲ့အားလုံးကိုခြေစူအထူးပဲတင်ရှိပါတယ်ခင်ဗျာ